ဟုတ်ကဲ့ဟိုကကျမရန်ကုန်မြို့မယန်ကုန်မြို့နဲ့ရန်ကုန်မြို့မယန်ကုန်မြို့နဲ့ရလာတာပါဟုတ်အမီးကဒေါ်မြင့်သူကြပါအသက်က40ပါအမခံစားရတာဟိုပါပေါ့ဒီဒီဟိုဒါရိုက်အကျိတ်ကပေါ့နော်ဟိုပါပေါ့လွန်ခဲ့တဲ့တစ်နှစ်ခွဲကျော်ကျော်လောက်ကစဖြစ်တာဟုတ်ဘယ်လိုလက္ခဏာလဲဆိုတော့ तू ဒီမှာဘာမှတော့တိတ်ပြီးတော့ဟိုအမဒီ level လေးကိုလိုက်ဆန်းနေတယ်လေအဖူလေးထွက်လာတာပေါ့အဖူလေးထွက်လာလာလဲလားအဲ့ဒါလေးကိုအတော့အမဟိုကခလေးယူဖို့လှုပ်ထားတာလေခလေးယူဖို့လှုပ်ထားတာဆိုတော့အကျိတ်ခလေးထွက်လာတော့အဲ့နဲ့ level မှာအကျိတ်ခလေးထွက်လာတယ်ပေါ့အမ OG ကိုပြောပြတော့အဲ့နဲ့ तू ကဟိုဆေးဆေးဆစ်လိုက်တဲ့အခါကျတော့ဟိုတအဲ့ဒီအကျိတ်ထွက်တာပေါ့နော်အတော့အဲ့တော့ပြောတာတော့ရေအိတ်ရောင်တယ်ပေါ့ဟိုရေအိတ်ရောင်တယ်ပြောပြီးအတိုင်းလေထားလိုက်တော့နောက်အဆေးတောက်ဖို့သူတို့ပေးလိုက်တယ်ဟိုတပတ်လောက်ပဲရှိသေးတယ်ခလေးကခလေးရဖို့လုပ်နေတယ်ခလေးကရသွားတယ်ရသွားတော့အဆေးကိုရက်လိုက်ပြီးတော့မှခလေးကိုဆက်ယူလိုက်တာပေါ့အဲ့လိုမျိုးအဲ့ဒီအထိကသူတို့ကမိုင်းအတနည်းခွဲလောက်လွတ်သွားတဲ့အချိန်မှာပြန်ပြီးတော့ခလေးဆက်ဆက်တက်လာပေါ့နော်ဆက်တက်လာကြတော့မိုင်းအကျိတ်ကိုပြန်ဆက်လိုက်တာပေါ့နည်းနည်းလေးလည်းကြီးလာတော့နည်းနည်းအစ်တစ်တစ်ဖြစ်လာပေါ့နော်လေဘင်းကလေလေဘင်းကအစ်တစ်တစ်ဖြစ်လာတော့အမှခေါ်စိတ်ဆရာဝန်ရှိကိုသွားတယ်သွားပြီးတော့သူကနေအဲ့ဒီအကျိတ်ကိုခွဲဖို့ပေါ့သူနဲ့ညွှန်ကြားတဲ့အတိုင်းလှုပ်လိုက်တော့မှခွဲလိုက်တယ်ပေါ့ခွဲလိုက်ပြီးမှသူကနှစ်ပတ်အကြာကြာမှအမဒီကင်ဆာပေါ့နော်ကင်ဆာဆိုတာသိတာအမှသိတော့မှချက်ချင်းကင်ဆာဆိုတာလည်းတီးလဲတီးအောင်မြန်မာပြည်မှာကုဖို့အဆင်မပြေတော့အဲ့ဒီဘက်ကိုဒီကိုလာတာပေါ့နော်ဒီတိုင်းဘက်ကိုလာကုမယ်ဆိုပြီးတော့လာတာပါလာတော့အဲ့ဒီဟိုမုဒိတာဆေးရုံဆေးရုံကနေပြီးတော့အမကြီးရဲ့ဟိုဆရာသမားပေါ့နော်ဆရာသမားကနေပြီးတော့သူကနေပြီးတော့ဟိုစီစဉ်ပေးတာပေါ့အမကြီးကကျတော့ဒီဘက်တွေပါလာဖို့မသိဘူးလေမသိတဲ့အခါကျတော့အဲ့နဲ့ဟိုဒီမှာရှိတယ်ဒီဆေးရုံပေါ့နော်အဲဒီဆေးရုံရန်ကောင်းတယ်ပေါ့အာနမူဒိတာဆေးရုံအုပ်ကနေပြီးတော့အဲ့ဒီဆေးရုံကအန်တီဘွားနေပြီးတော့စီစဉ်ပြီးဒီဘက်ကိုလွှတ်ပေးတာဟုတ်ဆရာဝင်ကတော့မအဲ့ဒီဘက်ကနေပြီးသူတို့သတ်မှတ်လိုက်တဲ့ဒီအကျိတ်ရဲ့ကင်ဆာလက္ခဏာဟိုဘိုင်ယိုစီပေါ့နော်သူတို့ဆေးခေါ်ဝါကြမိုက်လို့သိတော့နားမလဲအဲ့ဒီအဖြေလေးယူပြီးမိုက်ရဒီအကျိတ်အဲ့ဒီအသားအစာလေးတွေမိုက်ဒီကိုယူလာတာပေါ့လာလဲလာအောင်မဆရာဝင်နဲ့တွေ့တော့ဆရာဒီအဥ္စာလေးကိုလည်းပြန်စစ်မယ်ပြီးတော့မိုက်လမ်းမျိုးလည်းသူစမ်းကြည့်တယ်ပထမခွဲထားတဲ့အဲ့ဒီအကျိတ်ထုတ်ထားတဲ့နေရာလေးကိုစမ်းကြည့်တယ်စမ်းကြည့်တော့ဒီဘက်နားလေးမှာလည်းသူအကျိတ်လက္ခဏာမြင်တယ်ပေါ့နော်မကုံဘူးပေါ့မကုံတဲ့အတွက်ဒီဟာအထဲမှာလည်းကျန်နိုင်သေးတယ်ပေါ့ဆရာဝန်ကပြောတယ်ကျန်နိုင်သေးတယ်အဲ့တော့မလုပ်အောင်လဲဆိုတော့မိုက်တို့လိုအပ်တဲ့စက်တွေနဲ့စမ်းသပ်အောင်ပေါ့အားနဲ့ဆရာညွှန်ကြားတဲ့အတိုင်းအလိုအပ်တဲ့စက်တွေနဲ့အမောက်စမ်းသပ်တယ်ပေါ့စမ်းသပ်တော့သူတို့ကတော့ဟိုသူတို့မခွဲစိတ်ထပ်ပြီးထပ်မခွဲစိတ်ခင်ပေါ့နော်သူတို့စမ်းသပ်တဲ့အခါလည်းကြာလာကြအောင်အမမှာဘေးမှာပေါ့လေသူတို့ကိုခွဲစိတ်ပြီးတဲ့ရတဲ့အဖြစ်ရလက်တဲ့သူတို့ခမန်းတာတော့နည်းနည်းဆဲတွေဘေးမှာနည်းနည်းပြတ်နေတယ်ပေါ့အမှန်တော့ဟိုခွဲစိတ်မှုနှောင်းရဲ့အယောင်ယမ်းမှုဟိုအယွတ်တို့ဘာလို့လို့တော့ပြောတယ်နောက်ပိုင်းကျမှအဖြစ်ပြန်ထွက်တာပေါ့နော်အဲ့ချိန်တုန်းကတော့သူတို့သုံးသပ်ချက်ကတော့ဆဲတွေနည်းနည်းပြတ်နေပေါ့ပြတ်နေတဲ့လက္ခဏာမျိုးဆိုပြီးသူတို့ကစိုးရိမ်ပြီးတော့အမကိုခွဲဖို့ပေါ့လေအကုန်လုံးလိုအပ်တဲ့ဟာတွေဘာတွေအကုန်လုံးစမ်းသပ်စစ်ဆေးပြီးတော့အထောက်အူခွဲဖို့အားချင်းပေါ့အဲ့လိုပြင်ဆင်ပေးပြီးတော့ခွဲလိုက်တာပေါ့ဟုတ်အဖေအဲ့ဒီမခွဲခင်တော့အဲ့လိုဟိုပုံမှန်လေးကကအရင်စိုးရိမ်သွားတာပေါ့ဒီယောဂဖြစ်တဲ့သူတော့လေခွဲပြီးတော့နောက်ပိုင်းမှာလည်းဆရာကြီးခွဲစိတ်ဆရာကြီးကလည်းရန်တော်တယ်မေးစေးကလည်းပြန်သတိရပြီပေါ့ခွဲပြီးသွားတော့အဲ့တော့ဆရာကြီးကလည်းပြောတယ်အရင်အဆင်ပြေတယ်ပေါ့သူတို့ထင်ထားတဲ့ဆဲတွေလိုအပ်တာဟိုတယ်လည်းနေတယ်ပေါ့နော်အဲ့လောက်ကြီးလည်းသူတို့ခန့်မှန်းထားတဲ့လောက်လည်းဆဲတွေမရှိဘူးနောက်ပြီးတော့ရှိတယ်မိုင်းမှာရှိနေတဲ့အဖူအကျိတ်အကုန်လုံးပေါ့နော်လေသူဖယ်လိုက်နိုင်တယ်ပေါ့နောက်တစ်ခုကမခွဲခင်မိုင်းယူပြောတာအတန်အိုးတို့ပေါ့အာယုံကြောတို့ပေါ့နော်အဲ့ဒီဟာတွေကိုလည်းဒါသူတို့ကတော့ခန့်မှန်းပေါ့ထီကောင်းလည်းထီနိုင်တယ်မထီလည်းမထီဘူးပေါ့မိုင်းခွဲလာတဲ့အခါကျသူတို့ရဲ့ကျွမ်းကျင်မှုတွေရန်ကောင်းတဲ့အခါကျအတန်အိုးလည်းမထီဘူးမိုင်းယူစကားပြောခိုင်းတယ်လေစကားပြောတော့မိုင်းကိုယ်တိုင်ကလည်းပြောလို့အဆင်ပြေတယ်ပြောတော့အတန်အိုးလည်းမထီဘူးအကုန်လုံးလည်းကောင်းတယ်ပေါ့လေဆရာကြီးပြောလိုက်တဲ့အချိန်မှာတော့မိုင်းရန်ကိုပဲဝမ်းသာပါတယ်ဟုတ်အစင်လေးပြပါတယ်ဟုတ်ဝေးထာနေနဲ့ပတ်သက်ပြီးအကျဉ်းဉဏ်ဆိုတာဟိုဘယ်လိုမျိုးလဲကျမ်းမာရေးနဲ့ဝန်ဆောင်မှုတွေကတော့အကုန်လုံးကောင်းနေပါတယ်ဟုတ်အကုန်ကောင်းပါတယ်အစင်ပြေတယ်ပေါ့မိုက်တော့ကတော့လေတော်တော်လေးအစင်ပြေပါတယ်ဟုတ်အာအားပေးစကားပြောခြင်းလဲဆိုတော့မိုက်ကတော့
ဟိုတကယ်ယောဂဆိုတာကတော့လေဟိုအမိုက်လဲအမှန်တိုင်းပြောရင်တော့ဒါအသေးစိတ်တရားကိုကိုကိုဂရုစိုက်လာတဲ့လူဆိုတော့လေဟိုကိုကဟိုအရင်တည်းကလည်းကိုကူးခဲ့တယ်ဒါပေမဲ့ဟိုပေါ့လေခလေးရတဲ့ဘက်ကလည်းနည်းနည်းအားတာပါလဲပါတယ်ပေါ့ဒါပေမဲ့ဒီကဆရာကြီးပြောတာတော့နောက်ပိုင်းစစ်စစ်ချက်ကတော့ဟုတ်ပါတယ်ပထမကတော့ရေအိတ်ပေါ့နော်သူတို့ပြောတဲ့ဒီအမိုက်တို့ဒီနားမှာရှိတဲ့ဟိုလေးကရောင်းတာရောင်းရမ်းတာနေစပြီးတော့နောက်ပိုင်းအချိန်နည်းနည်းကြာသွားတဲ့အတွက်ဆဲလေးဝင်သွားတာပေါ့သူကအဲ့လိုပြောဒါပေမဲ့ဘယ်ဟာပဲဖြစ်ဖြစ်ကိုတန်တရားရှိနေတယ်ဆိုရင်တော့မပေါ်စားသေးခြင်းပေါ့နော်အသေးသေးလေးရနေပြီးတော့တခါတည်းတရားလေးလုပ်ဖို့ပဲနောက်တစ်ခုကကျတော့ဟိုပတ်စံဆိုတာတော့အချိန်မျိုးရှာလို့ရတယ်ကျမ်းမာကြီးကတော့ဘဝမှာတိကကြာဆုံးဖြစ်တဲ့အတွက်အဲ့ဒါမှလည်းကျမ်းမာကြီးကောင်းမှလည်းဟိုကိုကလေဟိုကိုဟိုဟာပေါ့ကြံတဲ့အချိန်လေးတွေမှာကိုလှုပ်ချင်တာကိုလှုပ်လို့ရမှာဆိုတော့လေတကယ်ဟိုဒီလိုတရားစနစ်တကျရှိတဲ့နေရာလေးတွေမှာအမြန်ပေါ့အမြန်လာပြီးတော့တည်တည်ကောင်းကောင်းမုံမုံလေးတွေနဲ့အဲ့လိုဥတာပူပေါ့အလိုလေးပါပဲမရဟုတ်ကျန်တဲ့ပြင်မှာနောက်တစ်ခုကိုကိုကိုလည်းတရားလေးစမ်းစစ်ဖို့ပေါ့နော်ဒါမထင်မှပဲဖြစ်သွားတာဟုတ်မိုင်းဆိုလည်းဒါအရန်ဂယူဆိုင်နေတဲ့ခြေထဲကနေပြီးတော့ကလေးဘက်ကိုအရန်အားတာပြီးတော့မထင်မှပဲဖြစ်သွားတာဆိုတော့လေဖြစ်လာပြီဆိုလည်းစိတ်တက်မကြဘူးပေါ့အလိုမျိုးလေးဟုတ်